သံကျင်တဲ့အစီပိုင်းမှာရောင်ခยายမောင်မြွတ်နယ်မှာတက်မွေဝမ်းကျောင်းဆိုင်ရာမွေးမြူရေးအထောက်အပံ့ပညာပေးဟောပြောပွဲကိုယနေ့နနေ့ပိုင်းကဝမ်ဘိုးကျေးရွာအုတ်စုနဖန်ကျေးရွာ၌ကျင်းပပြုလုပ်ခဲ့ပါတယ်။ဦးစွာမွေးမြူရေးနှင့်ကုတရေးဦးစစ်ထနာမြို့နယ်ဦးစစ်မူးဒေါက်တာတင့်တင့်လွင်ကတက်မွေဝမ်းကျောင်းဆိုင်ရာမွေးမြူရေးနှင့်ကုတရေးဆိုင်ရာဒီကောက်ဆရာများကိုဟောပြောပါတယ်။ထို့နောက် လုံမွန်ဝန်ထအားအစစ်ထနာမြို့နယ်အစိမှုဥအောင်းမျိုးထွန်းကတက်ငယ်မတင်းအကြောင်းစိုက်ပျိုးရေးဥစစ်ထနာမြို့နယ်အစိမှုဥကြကြမိုးက ညကောင်းမြတ်အကြောင်းခြေတိုင်နေမြေစရင်ဥသိထနာမြို့နယ်ဥသိမူဥနိုင်မင်္ဂလေရမြေကိုအခြားနေဖြင့်အတုံးပြွခွင့်အကြောင်းပြန်ကြရည်နေပြို့တွဆက်ဆိုင်ဥသိထနာမြို့နယ်ဥသိမူဥဆိုင်အောင်စလင်းနေဒုတိယဥသိမူဒောနံပန်ဒိုကာစချတိုင်နေစာဥ္စာပေယင်စည်းကန်လန်းစည်းကန်နေတဘာဝပဝင်းကျင်ထင်းတင်းငယ်လူကုံကူမူနေမွေးရစေဝါအတရေ အ यो एम यो डेट टू ကလေးတငယ်များစိမှုတန်းရှင်မှာကကွယ်တစီထင်းတင်ငယ် MSMN ကလေးအလုပ်တမပပျောက်ရေးဆိုင်းရာတိကောင်းဆရာများကိုဟောပြောခဲ့ကြပါတယ်။တို့နောက် မွ <committee> ေ <incarcerated> းမြ <beating> ူရေးနဲ့ကုဋ္တရေးဥသိဌနာမှာအတက်မွေးဝမ်းကြောင်းဆိုင်ရာမွေးမြူရေးအတ္တိပညာပေးလက်ကန်းစာဆောင်များကိုတရောက်လာတူများအားဖြန့်ဝေပေးပြီးပြန်ကြရေးနဲ့ပြည့်တုဆက်ဆိုင်ရေးဥသိဌနာမှာအတ္တိပညာပေးနယံက္ကစာဆောင်တပ်ပုံပြပွဲစာအုပ်ပြပွဲများကိုခင်းကျင်းပြတာခဲ့ကြောင်းတည်ရပါတယ်ဒီတည်တင်းကိုနံပါတ်မှာပေးပို့ထားပါတယ်ရှင်